အခုမြင်နေရတာကတော့2019တိုက်ပွဲတွေမဖြစ်ပွားခင်တနိုင်းမြို့တွေကမနက်ခင်းတိုင်းရောင်းကြတဲ့ပရင်စည်းပဲဖြစ်ပါတယ်။တပိုင်းတနိုင်းဌာနေဒေသခံတိုင်းသားတွေကပရင်မော်တွေထဲမှာပရင်တွေတူပြီးလာရောက်ရောင်းချကြတာဖြစ်ပါတယ်။ဒီစည်းကတော့ပရင်ကုံချမ်းရောကုံချောရောကိုဝယ်ယူရရှိနိုင်တဲ့ဈေးပဲဖြစ်ပါတယ်။အခုနောက်ပိုင်းမှာတော့ဒီပရင်စည်းဟာအရင်ကလိုမစီကားတော့ဘူးလို့လည်းဒေသခံတွေကပြောပြကြပါတယ်။2019ခုနှစ်နှစ်လယ်လောက်ကစတင်ပြီးတော့ပြင်းထန်စွာဖြစ်ပွားလာတဲ့တပ်မတော်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ကြားကတိုက်ပွဲတွေကြောင့်ဒေသခံတွေဟာမိမိတို့ရဲ့နေရပ်အိုးအိမ်နဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုစွန့်ခွာခဲ့ကြရပါတယ်။လူထုကသူတို့ကသူတို့ဇာတိမြေနမ်ပြူနမ်ခမ်ဝိုင်လောทางบราสีผิวกงไอ้ดิเนียดิก็ตรุทานเนี่ยได้ยินตาดินิดป้องเหี่ยวมาสัวเมียนมาနိုင်ငံดิอสุยะเมียนมาနိုင်ငံมาอสุยะสุราไม่ชื่อขึ้นกระเดก็ปีทองสุเมียนมาနိုင်ငံสุราไม่ชื่อขึ้นกระเชยขึ้นปีดิสไม่ยกขึ้นกระเดก็นิดป้องเหี่ยวมาสัวนี่เนี่ยทานเนี่ยได้ยินตาดิผิดแต่ไอ้ดิทานเนี่ยได้ยินตาดิก็ทุสิสินมาตรุเนียโกติ้งซีได้เฉิงม้องทุบได้เฉิงมาอะคู่รอตรุเนียรออะคู่ที่เปลี่ยนหนาโนไม่ยะเตโบ่เนาะไอ้เฉิงเนี่ยตรอทุกข์ดิบัวเนี่ยเป้ทุกข์เดแท้บ่าวดอมบ่าวทุกข์เดอภิอติมัดปิ่วชินมคันยาบุนิสัตยาชาสจองติมาไปมีคูบ่านิสัตยากูญีเนเปตรุณีทันจาดอมกบะโพตันปะยินทั่วชิยาฮูก้องไฉวันเดตามาชิเดฐานิไตนาริฮาไตกวอริจาอคุคามาร่อสิเปชองสคันริโกยอกชิณีจาบะเอดิกนิติตรุเปียนเปียนดวาลุมยาเดฉินเนผิดเดฉิงมาตะแพทกะสิบก้องเสียกะอเตซาตัตถุตุโพเยลุงงานเดปะยินชุยตัดตัดทุดุพอยลุงงานเดียดาริกุพยันไม่ลุงงานโพสองบวกอสุยะกะเสด็จจูซาเนเดอไตตามาทานเนไดยินตาดีกุซาดีมาพยันในเดเนเขมาดิลมิวตัดทัดทุทุนีพยันลุลุงงานในสินดีพยันชาเปเรสุโรทัดประมาตะบูบนบูสิ้นบ่เนาะเดระขันดูทุดีทุกข์ยอกนกัวเลทุกข์ยอกเนทัดประมาทุกข์ยอกเนซะตูรุเมียชุ้งชุ้งเวသူတို့ရဲ့အခွင့်အရေးနဲ့အားလုံးထာနေတည်ရင်သားအခွင့်အရေးတွေလူအခွင့်အရေးတွေအားလုံးထတ်မှန်ဆုံးရှုံးဖွယ်ရှိတာပေါ့နော်အခုလည်းတော်ကိုဆုံးရှုံးမှနစ်နာနေတာပေါ့နော်ထတ်မှန်မှတစင်ပဲတစင်ဒုက္ခရောက်ဘူးအလားလားရှိတာပေါ့နော်တနိုင်းကစစ်ပေးဆောင်တွေဟာအခုကမှတော့တနိုင်းမြို့ပေါ်ကဘုရားကျောင်းတွေနဲ့မြကျင်းနာနဲ့နမ်တီမြို့မှာရှိတဲ့ဘုရားရှိခိုးကျောင်းတွေမှာစစ်ပေးဆောင်နေကြရတာပါဒီနန်းနန်းကမြင်တော့ဟဲ့ဟဲ့คือจงชายตัวจงชายฮับบ่จงลงตัวมากีจีมูจูยสอดีอ่ะกะเลดิอ่ะတော့ဒီဟိုတော့မဆက်ဒုက္ခတဲ့စခန်းမှာရှိတဲ့စစ်ဘေးရှောင်ကလေးတွေပဲဖြစ်ပါတယ်။အဲသူတို့တွေကတော့သူတို့ပါဝင်သူတို့မိဘတွေကတော့ဒီတနိုင်းဒေသမှာရှိတဲ့တနိုင်းဒေသကကြေးရွာတွေဖြစ်တဲ့ဆူဒရင်ရယ်ဆူဒရာရယ်ပြီးတော့အောင်လော့ကြေးရွာကပြောင်းရွှေ့လာတဲ့စစ်ဘေးရှောင်တွေပဲဖြစ်ပါတယ်။သူတို့ရဲ့ဟိုဌာနေမူရင်းဌာနေဖြစ်တဲ့မြေယာတွေလည်းဆုံးရှုံးမဲ့အနေအထားတွေရှိနေတဲ့အတွက်ဒုက္ခတွေကစိုးရိမ်နေကြပါတယ်ဆိုတော့သူတို့လက်ရှိစိုးရိမ်နေတာကဘာတွေလဲ။သူတို့ဘာတွေများဟိုသူတို့ဘဝမှာဘလို့အနေအထားတွေနဲ့များကြုံတွေ့နေရလဲဘလို့ရင်ဆိုင်နေရလဲဘလို့ဖြေရှင်းနေရလဲဆိုတာကိုအဲကျမနဲ့အတူဆက်ပြီးကြည့်ကြရအောင်ပါစာနာရခါပေါ့နော်အဲအဲ့ဒီတွေ့လဲဒီဘယ်လိုပြောမလဲအခုကဒီဖွင့်ချင်ပါတော့ WFP ပေါ့ဖွဲ့စည်းဒီကိုနာကနေတစ်စင်ပန်ပူတာရှိတယ်ဆိုတော့အဲတချို့ဟာတော့ဒီကက်မာနေတဲ့သူအဲမလုံတော့ဘူးပေါ့မလုံတော့ဆိုတာအဲတခြားဝင်ဝင်မရှိဘူးလေတခြားဝင်ဝင်မရှိဘူးဟောပြီးတော့ဒီဆိုတော့ဒီဝင်ဝင်ရမယ်အလုပ်လည်းမရှိဘူးအဲဆိုတော့အဲတခါတရံကဒီဖြားနာတာလည်းရှိတယ်အဲမျိုးဒီ300ဆရာအများရှိတာပေါ့ဆိုတော့ဝင်ဝင်လည်းမရှိဘူးဆိုတော့ဒီအဲ WFP ကထပ်ပတ်တဲ့ငွေအဲတယောက်ကိုအဲ15,000ပေါ့15,000လုံးနဲ့အဲလာတိုင်းပုံမှန်ကထပ်ပတ်နေတယ် AT စီစံစားပေးတဲ့ပေါ့အဲစာနာရခါတဲ့ထပ်ပတ်နေအဲငွေကြေးကအဲ့ဒါပဲရှိတယ်ဆိုတော့အဲတော်တော်ခက်ချပါတယ်တ
တနိုင်းအောင်လို့ကြေးရွာကနေဂျုံဆက်ဆစ်ဆောင်စခန်းကိုရောက်နေတဲ့ဦးလာဆန်တော်ကြရဲ့ခန်းစားချက်ကိုဆက်ပြီးကြည်ကြရအောင်ပါဆွေးနိုင်တော့ကျွန်တော်တို့နေမျိုးကိုကျွန်တော်တို့ပြန်ပြီးတော့မှလွတ်လွတ်လပ်လပ်ပြန်လှုပ်ရှားချင်တာပေါ့ဗျာဒီလိုမျိုးသူများကြီးမှစားရတဲ့ဘဝမျိုးကတော့ဟိုစိတ်ထဲမှာလဲမလုံမလဲကြီးပေါ့အားရမှုလည်းမရှိဘူးကျေနပ်မှုလည်းမရှိဘူးဟိုတွားရလာရကံရလှုပ်ရလာလည
ဖေးအမေ900ကောက်ပါလေ1000ကောက်ပါလေဆိုလို့ရှိရင်အဲ့ဒီအချိန်မှာတားဒုက္ခရောက်ရတာပေါ့ကျွန်တော်တားသမီးများတယ်ចောင်းသားចောင်းသူတွေများတယ်လေနော်အဲ့လိုမျိုးဒါကြောင့်မို့ညင်ချမ်းအကြီးကညင်ချမ်းကြီးပေါ့ဗျာကျွန်တော်ပြောတင်တာလွတ်လွတ်လပ်လပ်နေလွတ်လွတ်လပ်လပ်လုပ်စားအတားအဆီးမရှိပေါ့လေနော်ဘယ်သွားသွားဘယ်လာလာဘာကိမလဲမထားစီတင်မှုပေါ့အောင်လို့ကြေးရွာကစစ်ပေးဆောင်တွေအပါအဝင်တခြားကြေးရွာတွေကစစ်ပေးဆောင်တွေအားလုံးဟာနေရက်ပြန်နိုင်ရေးလုံးဝအဆင်မပြေသေးဘူးလို့ပြောပြကြပါတယ်ပြန်လို့မရလားပြန်လို့ခဏတစ်ဖြုတ်ပြန်လို့ရရင်တော့တွန်းနေလို့မရဘူးလေစိတ်ချမှုမရှိဘူးဘယ်အချိန်မှဖြစ်လာမယ်ပြောလို့မရဘူးအဲ့ဒီယူအဝင်မှုနေရာမှာလည်းဘာမှစစ်တပ်တွေရှိတယ်လေချောင်းလမ်းလည်းပိတ်ထားတယ်ကားလမ်းရှိတယ်ကားလမ်းလည်းပိတ်ထားတယ်အခက်ခဲဆုံးကတော့စိတ်ထဲကမလွတ်လပ်ဘူးဘာစားစားဘာတောက်တော့ပေါ့လေပြောမယ်ဆိုစားရေးတောက်ရေးရောနေရေးထိုင်ရေးရောအေးရေးဘာမှလည်းအဆင်မပြေဘူးလို့ပြောတယ်လားဒုက္ခတွေဘဝရောက်နေတာကမကျေနပ်စရာတွေအများကြီးပဲဒါမဲ့ဒီအဖြူအမဲရဲ့လို့မတဲကွဲနိုင်ဘူးတဲတဲကွဲကွဲမပြောနိုင်ဘူးမကျေနပ်တာတော့အမှန်ပဲ2019ခုနှစ်လေလောက်ကနေ2018ခုနှစ်နိုဝင်ဘာလအထိဖြစ်ပွားခဲ့တဲ့တနိုင်းဒေတာကတိုက်ပွဲတွေအတွင်းလူခွင့်ရေချိုးပေါက်ခံရမှုအမျိုးမျိုးနဲ့လည်းရင်ဆိုင်ခဲ့ကြရတယ်လို့ဒေတာခန့်တွေကပြောပြကြပါတယ်တိုက်ပွဲတွေအတွင်းအရက်သား 3,000 ကျော်ဟာနှစ်ပတ်နီးပါးလောက်ပိတ်မိခဲ့ကြပါတယ်လက်နက်ကြီးကြီးတွေကျေးရွာတွေထဲကိုကြားရောက်ပေါက်ကွဲပြီးတေဆုံးသူဒဏ်ရာရရှိသူတွေလည်းအများအပြားရှိခဲ့တာပါတော်ထဲမှာပိတ်မိရာကနေလွမြောက်လာတဲ့အခါမှာလဲစစ်ပေးဆောင်တွေကိုဒေသခံအာဏာပိုင်တွေကငင်းပယ်ခဲ့ကြတယ်လို့ပြောပြကြပါတယ်။ဒေသအတွင်းမှာဒုက္ခသည်စခန်းတိစောက်ခွင့်ကိုအစိုးရကလက်မခံခဲ့ဘူးလို့ဘာသာရေးအဖွဲ့အစည်းကခေါင်းဆောင်တွေကပြောပြပါတယ်။လူကြားထဲမှာမတူရေးတော့ဘောနော်ကိုကမျက်နှာငယ်သွားလေသူများလို့အဲသူတို့ကဒုက္ခတဲ့စစ်ဆောင်ကဆိုရင်မျက်နာသူများတွေတိတ်အရေးမပေးကြဘူးလေတော့နေရာတိတ်မပေးချင်ဘူးလို့အဲမျက်နာငယ်ရပေါ့အဲ့လိုမျိုးစိတ်ထဲမှာမခံစားရအောင်လို့လေမပြောတတ်ဘူးအရာငိုချစ်စိတ်ပဲပေါက်လေလေနော်တနိုင်းဒေသအတွင်းတိုက်ပွဲတွေဖြစ်ပွားတော့ကအခြေအနေနဲ့ပတ်သက်ပြီးမျက်မြင်သက်သေတူပြောပြတာကတော့ဟုတ်အဲ့ဘက်တနိုင်းဘက်မှာတိုက်ပွဲဖြစ်လာတာက2016စက္ကွန်78တောက်လျှောက်ဖြစ်တာပေါ့နော်အဲ့လိုဖြစ်တဲ့အချိန်မှာ2018ဇန်နဝါရီကျတော့ကျွန်တော်နောက်ဆုံးအဆိုးဆုံးအခြေအနေလို့ပြောရမှာပေါ့အဲ့ဒီကျွန်တော်ပြင်းမော်ပဲကျတော့အဲ့2019နိုဝင်ဘာဒီဇင်ဘာဇန်နဝါရီပေါ့အဲ့အချိန်မှာကျွန်တော်တိုက်ပွဲဖြစ်တာအများဆုံးအပြင်းထန်ဆုံးလို့ပြောရမှာပေါ့အဲ့အချိန်မှာကျွန်တော်ကဒီအဲတပိုင်းတနိုင်နေတဲ့ဒီပြင်းမော်စီးဖြူကုန်းဆိုတဲ့နေရာကျွန်တော်အဲတက်လုပ်ကြတော့ပေါ့အဲ့အချိန်မှာတိုက်ပွဲဖြစ်တာတော့ဖြစ်တယ်ဒါပေမဲ့အဲ့တကယ်ပြင်းမော်လူထူထပ်တဲ့ညာတော့တိုက်ပွဲတော့မဖြစ်သေးဘူးဒါပေမဲ့လက်နေကြီးတွေပါဂျူကြားပြစ်တာတွေတော့ရှိဒါပေမဲ့တိုက်တဲ့ကျွန်တော်တို့တော့လှုပ်တဲ့ညာမှာတော့အဲ့တော့ကတော့မဖြစ်ဘူးဒါပေမဲ့ဒီအဲဇန်နဝါရီလလောက်နဲ့ရောက်လာတဲ့အချိန်မှာကျတော့နောက်ဆုံးကျတော့လက်နေကြီးတွေကျွန်တော်လှုပ်နေညာမှာကျလာတယ်နောက်အလိမ်ပြန်နဲ့လာပြစ်တယ်တနိုင်းဒေသအတွင်းကဇီးဖြူကုန်းနဲ့ညောင်ပင်ကုန်းမှာတော့ပရင်းတွေအဓိကထွက်ရှိပြီးနံဖြူနမ်ခန်းနဲ့လပူခဆိုတဲ့ဒေသတွေမှာတော့ရွှေအဓိကတူးဖော်နေတဲ့နေရာတွေလို့ဒေသခံတွေကပြောပါတယ်။အခုအဲ့ဒီနေရာတွေမှာဒေသခံတွေတွားရောက်လုကင်စားတောက်လို့မရတော့ဘူးလို့လည်းပြောကြပါတယ်။လေပြန်နဲ့ဘုံလာကျဲတဲ့အချိန်မှာကျွန်တော်အဲ့မှာလာလုနေတဲ့ပရင်းတပိုင်းတွေလာလုနေတဲ့လူထုကနေတယောက်နှစ်ယောက်တုံးလေးရောက်တော့တန်ရရတော့တည်တာလည်းရှိတယ်အဲ့လိုမျိုးဖြစ်ပြီးနောက်ပိုင်းကျတော့ကျွန်တော်အဲ့မော်ကနေလုံးဝကျွန်တော်အဲထွက်ခါတော့သွားမှကျွန်တော်အပြန်မဝင်နိုင်တော့ဘူးအဲ့အချိန်ထိတော့ကျွန်တော်တနိုင်းဒေတာမှာကျတော့ဒီ PN လုတ်တဲ့အချိန်ကြောင့်အဲ့နေနေရမှာဒီကျွန်တော်မြန်မာပြည်အနတ်ကတိုင်းသားပေါင်းစုံလူမျိုးပေါင်းစုံပေါ့အဲ့မှာအဲဒီစီးပွားရေးလာချာရင်းနဲ့စီစီကာကရှိတယ်အခုဒီ2018
ไอ้ดาผิดปีนอกใบมาจ้ะรออะคูรอลงว่าอีนอเนี่ยบ่ถูกเราว่าติ๊กติ๊กซิผิดดอกบ่สิว่าเยเล่นลูกไก่ซาดอกบ่เล่นชีดอกบ่ไอ้สิผิดปีนอกมาจ้ะรอเดต้าคันยัวเยเล่นสิเบช่องดอกได้จังอะคูฉิงที่ไอ้เนี่ยนี่ก็จนตั้วลงไม่ได้รอดาเล่ชิเฉินเน่บ่ဒေသခံဌာနတိုင်းသားတွေအခုလိုမျိုးနေရဆုံးခွာပြီးတော့စစ်ဘေးရှောင်နေရချိန်မှာရွှေ့ပြောင်းလုပ်သားတွေနဲ့အသေးစားစီးပွားရေးလုပ်ငန်းရှင်တွေကိုပရင်းလုပ်ွက်တွေမှာလုပ်ပိုင်ခွင့်ပေးနေတာတွေရှိနေတယ်လို့လည်းကချင်လူမှုဖွံ့ဖြိုးရေးကွန်ရက် KTNG ကဩဂတ်လတုန်းကထုတ်ပြန်ခဲ့တဲ့သွေးစွန်းသောပရင်းဆိုတဲ့အစီရင်ခံစာထဲမှာရေးသားထားပါတယ်အခုလိုမျိုးလုပ်နေတာတွေဟာဌာနတိုင်းသားတွေရဲ့အခွင့်အရေးတွေကိုမလေးစားရရောက်တယ်လို့ KTNG ကထောက်ပြထားပါတယ်ဟူကမ်ဒေတာအတွင်းကပရင်းမော်နဲ့ရွှေမော်တွေမှာဌာနတိုင်းသားတွေကိုလုံးဝဝင်ရောက်လုပ်ပိုင်ခွင့်မပေးတော့ဘူးလို့ပြောပြကြပါတယ်။ကချင်ဆိုလို့ရှိရင်အထူမတစ်ကေရီနဲ့ဆက်ဆက်တယ်လို့ကျွန်တော်တို့ကိုစွတ်ဆွဲတဲ့ခါရှိတာပေါ့ဘာမှမဆိုင်နဲ့အယတားဖြစ်ပေမဲ့လည်းသူဖမ်းချင်လို့ရှိရင်ကေရီဖြစ်သွားတာပဲဆက်ခွန်တစ်ဖြစ်သွားတာအဲ့ဗမာတွေရှမ်းတွေကျန်တဲ့တခြားလူမျိုးတွေပေါ့နော်အဲ့မျိုးတွေပဲဝင်လို့ရတယ်သူတို့ကတော့မဲလို့ရှိရင်ဒါလည်းအားလုံးဝင်လို့ရအောင်မို့ကျန်တဲ့ဗမာနဲ့ချမ်းလူမျိုးတွေတတ်မတော်နဲ့နိစ္စအာနာပိုင်နဲ့နိစ္စတဲ့သူတို့လူသူတို့လွတ်ထားတဲ့လူတွေပဲဝင်လို့ရအောင်မလို့လူတိုင်းကတော့လူမျိုးတိုင်းလည်းဝင်လို့မရအောင်တကူကလေးကတတ်ဆိုတာစစ်ဆိုတာရှိတယ်ကလေးတော့တေချာတော့ကချင်တော့အာရနာတော့မကတ်ရေးဘူးဝင်ဖို့မပြောနဲ့ဘယ်တော့မှမကတ်ရေးတဲ့အနေနဲ့ထားမှရှိတာတော့ဘောနော်ဒါကြောင့်ဌာနတိုင်းရင်သားအစစ်ကအခုနေရကိုလမ်းကြောင်းတော့မှခြေဖြားလေတော့တော့မှမရတဲ့အနေနဲ့ထားဖြစ်လာတော့ဘောနော်ကချင်ပြည်နယ်အတွင်းကတိုက်ပွဲတွေစစ်ပွဲတွေစစ်ရေးတင်းမာမှုတွေကဌာနတိုင်းသားတွေကိုမြေရှင်လုပ်ငန်းရှင်ဘဝကနေမြေမဲ့လုပ်ငန်းမဲ့ဘဝကိုရောက်အောင်တွန်းပို့လိုက်တယ်လို့ဆိုကြပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေကလည်းဒေသခံဌာနတိုင်းသားတွေအတွက်မြေယာတဘာဝတည်ရန်စာတပိုင်ဆိုင်ခွင့်တွေစီမံခန့်ခွဲပိုင်ခွင့်တွေကိုဆုံးရှုံးစေတယ်လို့ထောက်ပြနေတာတွေလည်းရှိနေပါတယ်။ Institution အရာလည်း abuse လုပ်ခံရတယ်constitutional အရာလည်း abuse တို့ခံရတယ်ဌာနတိုင်းရင်းသားတွေကိုဖွဲ့စည်းတိဆော့ပုံအရာအုတ်ချုပ်ရန်တရားအုတ်ချုပ်ရန်တရားအရာအနိုင်ကျင့်ဖြစ်နစ်ဒေဆူရခာတိတိတတာက2008ဖွဲ့စည်းပုံအခြေခံဥပဒေအခန့်တစ်ပုံမှာတုံးဆေခွန်ကချီခခွေကိုချီရအောင်နိုင်ငံတော်ဒီမြေပေါ်မြေအောက်ရေပေါ်ရေအောက်လေထုရှိအရင်အမြင့်အားလုံးရဲ့ပြင်းရင်ပိုင်ရှင်ဖြစ်တည်ဒီလိုပြောတဘောဒါဆိုလို့ရှင်ဌာနတိုင်းရင်းသားဒေတာမှာတခြားတိုင်းရင်းတိုင်းနဲ့ပြည်နယ်မှာဘလောက်ဖြစ်တရားစာတပေါ်များပါစေရေမြေတို့တောင်တည်ရှိပါစေအားလုံးကဘဟုပိုင်ဖြစ်တယ်ဆိုတဲ့ဟာအကျုံးတက်ရောက်သွားတာပေါ့ဒါကြောင့်မို့တော်တော်ကိုကျွန်တော်တို့စီမဖက်စီပုံအရဖြစ်နေချုပ်ချေအနိုင်ချင်းတဘာဝတရားစာတကိုတည်ဝင်တင်းစီတဲ့အကျောင်းတို့လုတ်တာပေါ့တော့ဒီကချင်ပြည်နယ်အတွင်းကဌာနတိုင်းသားတွေအနေနဲ့ကိုပြည်နယ်အတွင်းကတဘာဝတည်ရန်စာတပစ္စည်းတွေကိုစီးပွားရေးလုပ်ငန်းရှင်တွေနဲ့သက်ဆိုင်ရာအာဏာပိုင်တွေကထုတ်ယူသုံးစွဲနေခြင်းပေါ်ကြီးကြပ်ကိုကဲနိုင်တဲ့ဥပဒေတွေကိုလည်းပြဋ္ဌာန်းပေးဖို့လိုအပ်တယ်လို့ KTNG ကပြောပါတယ်။ကချင်ပြည်နယ်အပါဝင်တိုင်းဒေသပြည်နယ်တွေမှာဖြစ်ပွားနေတဲ့ပဏိပခတွေစစ်ရေးတင်းမာမှုတွေပြည်တွင်းစစ်မီးတွေအများဆုံးထုတ်ငင်းပြီးတော့တိုင်းပြည်တစ်ခုလုံးဖွံ့ဖြိုးတိုးတက်ဖို့အတွက်2008ဖွဲ့စည်းပုံအခြေခံဥပဒေကိုနိုင်ငံရေးနဲ့ဥပဒေရေးအရလက်တွေ့ကျင့်သုံးနိုင်စေဖို့ပြင်ဆင်ရမှာဖြစ်တယ်လို့ပညာရှင်တွေနဲ့လေ့လာသုံးသပ်သူတွေကထောက်ပြထားကြပါတယ်။ဌာနတိုင်းသားတွေဟာမြေရှင်ဘွားကနေမြေမဲ့အလုံးမဲ့ဘွားကိုရောက်ရှိနေခြင်းတမတော်ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်လူခွင့်ရေးချူပေါမှုအမျိုးမျိုးခံရခြင်းတဘာဝတန်ဇာတာတွေပေါ်ဘ ਹੁ အစိုးရရဲ့စီမံခန့်ခွဲမှုညံ့ပြင်းမှုတွေကြောင့်မြန်မာနိုင်ငံထက်တခြားသောအိမ်နီးချင်းနိုင်ငံတွေကအကျိုးအမြတ်များစွာရရှိသွားခြင်းတွေဟာဌာနတိုင်းသားတွေရဲ့ဖြစ်တည်မှုတွေကိုလူလူရှုပြီးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုမတည်ဆောက်နိုင်သေးတာကြောင့်ဖြစ်တယ်လို့ဆိုကြပါတယ်။ဒါကြောင့်ဘ ਹੁ ကပဲချုပ်ကန့်ထားတာမျိုးမဟုတ်ပဲပြည်နယ်အစိုးရကိုလည်းစီမံခွင့်ခွဲခန့်ပိုင်ခွင့်တွေပေးပြီးအရောက်ချင်းစီတိုင်းမှာရတဲ့ရထိုက်တဲ့အခွင့်အရေးတွေဌာနတိုင်းသားတွေရဲ့စီမံခန့်ခွဲမှုပိုင်ဆိုင်မှုရိုးရာဒလိထုံးတဲ့ဥပဒေတွေအရခွဲဝေပေးမှုတွေကိုအလေးထားကာကိုယ်ပိုင်ပြဋ္ဌာန်းခွင့်တန်းတူအခွင့်အရေးတွေပေးဖို့လိုအပ်တယ်လို့ဆိုကြပါတယ်ရှင်။